1999ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ169မမျဆန်းနဲ့ဒေါ်မိုးစိန်ပါလေးဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနေတရားလွတ်တော်ရှိနေဦးထင်လင်းဦးတော်မိသားစုကစီစဉ်ဆောင်ရွက်ပြီးဦးမင်းတန်မှဖတ်ကြားခြင်းဖြစ်ပါသည်တရမအထူးအယူခံမှုတရားရုံးချုပ်တရားသူကြီးချုပ်ဦးအောင်တိုးတရားသူကြီးများပြကြသောဦးတန်းဦးဦးခမောင်လန်ဦးခင်မြင့်နှင့်ဒေါက်တာတင်အောင်အေးတို့ရှိတွင်မမျဆန်းနှင့်ဒေါ်မိုးစိန်ပါလေအမွေပုံပစ္စည်းစီမံခန့်ခွဲပေးစေလိုမူတရလိုဆွဲဆိုသောအမှုသည်ကာလစီကံတဲ့ကြော်လွန်ခြင်းရှိမရှိမှာပနာမအဆင့်တွင်ဆုံးဖြတ်ရမည်ပြဿနာဖြစ်ခြင်းပနာမဒီဂရီချမှတ်ပြီးလျင်ဆွဲဆိုခွင့်ကြံရှိခြင်းရှိမရှိပြဿနာမပေါ်ပေါက်တော့ခြင်းဆုံးဖြတ်ချက်အမွေပုံပစ္စည်းစီမံခန့်ခွဲပေးစေလိုမူတွင်အဆင့်နှစ်ဆင့်ရှိသည့်တရားလိုဆွဲဆိုသောအမှုသည်ကာလစည်းကံတဲ့ကြော်လွန်ခြင်းရှိမရှိမှာပနာမအစဉ်တွင်ဆုံးဖြတ်ရမည်ပြဿနာဖြစ်သည်ဒေါ်ကောင်းရှိနေမမျဆန်းတို့ကတိုင်းတရားရုံးကချမှတ်သည်ပနာမဒီဂရီကိုမကျေနပ်၍တရားရုံးချုပ်သောအယူခံဝင်ရောက်ခဲ့တော်လဲအယူခံမှုအတော်အတွင်းအယူခံတရပြိုင်ဒေါ်ကောင်းရှိကွယ်လွန်သွားသဖြင့်တရားရုံးချုပ်ကအယူခံမှုတမှုလုံးရက်စဲသွားကြောင်းသုံးသက်၍အယူခံမှုကိုပလက်ခဲ့သည်တို့ဖြစ်ရာကာလစည်းကမ်းတမကျော်လွန်ကြောင်းချမှတ်သည့်မူလယုံဤအမိန်သည်အတီဖြစ်နေပြီဖြစ်သည်ယခုအထူးအယူခံမှုမှာပနာမဒီဂရီမှပေါ်ပေါက်လာသည့်အမှုမဟုတ်ပင်အပြီးတန်ချမှတ်သည့်ဒီဂရီကိုအဆင့်ဆင့်အယူခံဝင်ရာမှပေါ်ပေါက်လာသည့်အထူးအယူခံမှုဖြစ်သည်တို့ဖြစ်၍ဒေါ်ကောင်းရှိနှင့်သက်ဆိုင်သည့်ကာလစည်းကမ်းတည်းပြဿနာကိုဤအထူးအယူခံမှုတွင်စဉ်စားဆုံးဖြတ်ရန်အကြောင်းမပေါ်တော့ချေထပ်မံဆုံးဖြတ်ချက်ဤအမှုတွင်အငင်းမပွားသည့်အချက်မှာဒေါ်မိုးစိန်ကဒေါ်ကောင်းရှိတို့အပေါ်ပနာမဒီဂရီရရှိပြီးနောက်မှဒေါ်ကောင်းရှိကွယ်လွန်ခြင်းဖြစ်သည်အမွေစီမံခန့်ခွဲပေးစီလိုမှုတွင်ပနာမဒီဂရီချမှတ်သည့်အခါအမွေဆိုင်များ၏အမွေစုများကိုဥပဒေနှင့်အညီတတ်မှတ်ပေးပြီးဖြစ်သည်၎င်းတို့၏အခွင့်အရေးနှင့်တာဝန်များကိုလည်းပြဋ္ဌာန်းပေးပြီးဖြစ်သည်တရားလိုအနေဖြင့်အမွေဆိုင်များအပေါ်တရားစွဲဆိုခွင့်မှာပနာမဒီဂရီချမှတ်သည့်အထိအကျိုးပြထွန်းခဲ့ပြီးဖြစ်သည့်အလျောက်အမွေဆိုင်တို့အပေါ်တရားဆွဲဆိုသောအမှုမှာရက်စဲသွားရန်အကြောင်းမရှိတော့ချေပနာမဒီဂရီချမှတ်ပြီလျင်တရားဆွဲဆိုခွင့်ကြံရှိခြင်းရှိမရှိပြဿနာမပေါ်ပေါက်တော့ပေအကြောင်းမူတရားဆွဲဆိုခွင့်သည်အဆိုပါပနာမဒီဂရီတွင်ပေါင်းဆက်သွားသောကြောင့်ဖြစ်သည်ထို့ပြင်အမှုတမှု၌ဒီဂရီတရက်ချမှတ်ပြီလျင်အယူခံရုံးကပယ်ဖြတ်ခြင်းမပြုတည်း၍ထိုအမှုကိုပလက်ခြင်းမပြုနိုင်ပေထိုကြောင့်ပနာမဒီဂရီချမှတ်ပြီးမှတရပြိုင်ကွယ်လွန်သွားရာတွင်ကွယ်လွန်သူတရပြိုင်နှင့်ဆက်လင်း၍အမှုရက်စဲခြင်းမရှိနိုင်ပေတရမကျင့်ထုံးဥပဒေအမိန့်22နီးလေသည်ပနာမဒီဂရီချမှတ်ပြီးသောအမှုများနှင့်မသက်ဆိုင်ခြင်းထပ်မံဆုံးဖြတ်ချက်တရမကျင့်ထုံးဥပဒေအမိန့်22နီး3ဤနှစ်နှင့်နီးလေးဤ3တွင်တတ်မှတ်ထားသည့်ကာလတွင်တရားဝင်ကိုယ်စားလှယ်ထည့်သွင်းခြင်းမပြုလျင်အမှုရက်စဲကြောင်းပြဋ္ဌာန်းထားသည့်အပြန်အလှန်အားဖြင့်အမှုသည်ကွယ်လွန်တော်လဲအမှုရက်စဲခြင်းမရှိသည့်ကိစ္စတွင်တရားဝင်ကိုယ်စားလှယ်ထည့်သွင်းရေးအတွက်ကာလစည်းကမ်းတတ်မှတ်ထားရန်အကြောင်းမရှိချေတို့ဖြစ်၍ပနာမဒီဂရီချမှတ်ပြီးနောက်တရပြိုင်ကွယ်လွန်ရာတွင်ထိုသူကွယ်လွန်သည့်နေ့မှရက်ပေါင်း90အတွင်း
တရားဝင်ကိုယ်စားလှယ်ထည့်သွင်းပေးရန်ရှောက်ထားခြင်းမပြုတော့လဲ၊ကွယ်လွန်သူတရားပြိုင်နှင့်ဆက်လင်း၍အမှုရက်စဲခြင်းမရှိပေ။အယူခံတရားလိုအတွက်ဥတင်ထွန်းတရားယုံကြုံရှိနေ။အယူခံတရားပြိုင်အတွက်ဥတင်ထွန်းတရားယုံကြုံရှိနေ။စကိုင်းတိုင်းတရားယုံ1990ပြည်နှင့်တရားမကြီးမှုအမှတ်9တွင်ဒေါ်မိုးစိန်က၎င်း၏အထွေထွေကိုယ်စားလှယ်စာရသူဒေါ်ကြည်လိုင်မတစင်ဒေါ်ကောင်းရှိနေမမြဆန်းတို့အပေါ်ကွယ်လွန်သူဦးအေးကြံရစ်ခဲ့သောအမွေပုံပစ္စည်းကိုစီမံခန့်ခွဲပေးစေလိုမှုဆွဲဆိုရာအမွေပုံပစ္စည်းတဝက်ကိုရတိုက်ကြောင်းပနာမဒီဂရီရရှိခဲ့သည်ထို့နောက်တိုင်းတရားယုံကပစ္စည်းစရင်ကောက်ယူရန်နှင့်ခွဲဝေရန်ကော်မရှင်နာခံထားဆောင်ရွက်ခဲ့ပြီးကော်မရှင်နာ၏အစီရင်ခံစာကိုအတည်ပြု၍အချင်းဖြင့်မြေနှင့်မြေပေါ်ရှိတိုက်ကိုတရလုံးဒေါ်မိုးစိန်အားတဝက်ခွဲဝေပေးရန်အပိသက်ဒီဂရီချမှတ်သည့်တိုင်းတရားယုံ၏စီရင်ချက်နှင့်ဒီဂရီကိုမကျေနပ်သဖြင့်မမြဆန်းကတရားယုံကြုံသူအယူခံတင်သွင်းတော်လဲအောင်မြင်ခြင်းမရှိပေမမြဆန်ကတရားယုံကြုံဤစီရင်ချက်နှင့်ဒီဂရီကိုတရားစီရင်ရေးဥပဒေပုံမှား6အရာပြန်လည်စစ်ဆေးစီရင်ပေးရန်1995ခုနှစ်တရမအထွေထွေလျှောက်လွှာအထူးအမှတ်481တွင်လျှောက်ထားသောအခါတရားယုံကြုံအထူးဂုဏ်ယုံကအောက်ပါပြဿနာကိုစိစေကြားနာရန်အထူးအယူခံဝင်ခွင့်ပြုကြောင်းအမိန့်ချမှတ်သည်တရားလိုဆွဲဆိုသောအမှုသည်အမှုတွဲတွင်ပေါ်ပေါက်သည့်အချက်အလက်များအရာကာလစည်းကမ်းသက်ကျော်လွန်ခြင်းရှိမရှိနှင့်ကွယ်လွန်သူဦးအေးကြံရစ်သောအမွေကိုပထမဇနီးဒေါ်မိုးစိန်ကဒုတိယဇနီးဒေါ်ကောင်းရှိနှင့်အခြားတအုပ်အပေါ်ဆွဲဆိုသောအမွေမှုတွင်ဒေါ်ကောင်းရှိကွယ်လွန်ရာတွင်တရလိုဒေါ်မိုးစိန်၏တမီသုံးဦးအားစန့်ကျင်ဘက်တရပြိုင်ဒေါ်ကောင်းရှိ၏တရဝင်းကိုစလဲအဖြစ်ထည့်သွင်းကအပိသက်ဒီဂရီချမှတ်ပေးခဲ့ခြင်းမှာအမှု၏သဘောတဘာဝအရာမှန်ကန်ခြင်းရှိမရှိအယူခံတရလို၏ရှိနေကကာလစည်းကမ်းသက်ပြဿနာမှာဥပဒေပြဿနာပြုခြင်းကြောင့်အထက်တရားယုံတော်များမှညီသည့်အဆင့်တွင်မစိုးဖော်ထုတ်ဆုံးဖြတ်ခွင့်ရှိကြောင်းကာလစည်းကမ်းသက်ကျော်လွန်နေကြောင်းကိုမူလယုံတော်သို့ခြေပလွာတင်သွင်းစဉ်ကပင်အယူခံတရားလိုကတင်ပြခဲ့ပြီးဖြစ်ကြောင်းတရားလိုနှင့်တရားပြိုင်တို့အောင်မင်္ဂလာရက်ကွယ်ကောင်းစီတွင်ညှိနှိုင်းကြစဉ်တရားပြိုင်တော်ကောင်းရှိကအချင်းဖြစ်ပစ္စည်းမှာ၎င်းပိုင်ဖြစ်ကြောင်းတရလိုတို့အားမပေးနိုင်ကြောင်းပြောဆိုခဲ့သော1989ခုနှစ်သည်တရလိုအားအတိအလင်းဆန့်ကျင်သောနှစ်ဖြစ်ရာတရလိုသည်တရပြိုင်အားတရားဆွဲဆိုလိုက1989ခုနှစ်မကုံဆုံးမီဆွဲဆိုရမည်ဖြစ်ကြောင်းသို့သောယခုအမှုကို20ရက်2လ90နှစ်တွင်မှတရားဆွဲဆိုခြင်းဖြစ်ရာကာလစည်းကမ်းသက်ကျော်လွန်နေပြီဖြစ်ကြောင်းကိုမြင်သာလျက်ရှိကြောင်းမူလယုံကပနာမဒီဂရီချမှတ်ခဲ့သည်ကိုဒေါ်ကောင်းရှိကနိုင်ငံတော်တရားယုံကြုံမန္တလေးရုံးတိုင်သို့1990ပြည်နှစ်တရမပထမအယူခံမှုအမှတ်481ပြည့်အယူခံဝင်ရောက်ထားစဉ်ကြားနာမှုမပြုရသေးမီ18ရက်3လ92နေ့တွင်ဒေါ်ကောင်းရှိကွယ်လွန်သွားကြောင်းဒေါ်ကောင်းရှိအတွက်တရားဝင်ကိုယ်စားလှယ်အဖြစ်ထည့်သွင်းပေးရန်မမြဆန်းယခုအယူခံတရားလိုကသာရှောက်ထားခဲ့ပြီးချားမီသူကများတတ်မှတ်ရက်အတွင်းရှောက်ထားခဲ့ခြင်းမရှိကြောင်းသို့သောတရားယုံချုပ်ကမမြဆန်းသည်ဒေါ်ကောင်းရှိ၏အမွေခံမဟုတ်၍တရားဝင်ကိုယ်စားလှယ်အဖြစ်ထည့်သွင်းခွင့်မပြုကြောင်းနှင့်အခြားလျှောက်ထားသူလည်းမရှိ၍ရှင်းအမွေမှုနှင့်ဆက်လင်းသမျှမှာအမိန့်22နီး3ဤနှစ်နှင့်
你来一东路呀，阿母妈也是端地户，阿妹家买开张，阿母的苦劳也是比皮巴了呀。母拉阿母对，是干单的呀，用多多，便要洗的卡，这一路一阿困呀，过着来皮多，多吉兰个，拉高呢，见你妈那乌多啊，乖龙都多高洗衣，这一问过着来面阿皮，太端别人。小他家边呀，拉高努阿，多高是伊？第二问过着来面阿片，太尊贵就讲呢。新阿木哥，十来上元米后，十月得啦过着冬日内家，十干单的也有嘛，阿没吃没边讲。多高是桂龙皮，塞拉看家嘛，小他开木阿，宽标间皮的阿边，得也有就讲。多高是你阿端，米度高，第一问过着来太端正没票，阿母也是讲，送片他的阿妹娘来，明年明年上月开钱批奖，过着来片也帮过着端，小他给母来没好拍，母拉用个捆票开钱批员，我不得你三千张，小来点片的，阿修干第一边都伊是你家。这样用酒没能力用蛋糕这样嘛不得嘛有感冒阿妈你也可能是这面上过世过把来比闹阿有感的一路安定呢是来阿耶稣阿有感的表情没事的片把那妈的个人吃没给的阿讲阿呀别的那面吗地面开嘛了也是比比较头边一个都阿尤干十来点表情，没事的片。阿彼得迪格瑞嘛，阿尤干弯腰拉紧阿包。巴拿马迪格瑞端，恰麦开的给三面人不得约。曼干木没事讲，点表难关。阿尤干的一路端没事多讲，头讲。一口阿尤干木端，点表他到。巴拿马迪格瑞呢，得三的。阿尤干一张表情面过。伊一有干用嘛，太端懂得也没路阿讲。木拉兄弟包包的，阿吃阿两面阿呀，阿每逢必须阿千片面呢，阿少阿昂多嘛。木拉第一路呢，阿麦的第一边路伊开么，乌爷爷必须别讲。阿麦呢第一边的，阿麦的第一边呢，水牛多少钱没时间，伊都水牛没多少度的钱啊。阿妹翁必须阿龙阿，阿妹呢？这一边多讲是个背板棍，不是讲。一个多阿妹在必须得苦龙阿，他身皮都够背个了人嘞，一头背干净嘛。木拉嘎边撇撇的，三脚三人的苦撇讲。唐古雅可能是个苦内端，阿背三脚不露背脑，唐古雅过在边内端。这样说手间撇的撇三人呢没叫龙的的撇干拉时间的没叫的叫无为鬼龙比闹但三样刚是有女阿妹当看见吗母拉这一路无爱爱把他妈子呢多么生个当看见不好讲多么生意的没撇的多几人个但三样学会刚是有女用手当看见的几张，头先个到起来吗？到某生意啊，推推故事来啥丫头不好对账，但米得要奶奶怕见鬼龙的片，米对称多要我们给啥表手见的几张，头张到起来伊表手木面阿包，而且表月干拉时间得够，谁多言一张莫包包张，多讲是吗？巴拿马迪格瑞恰麦比闹马桂龙金皮匠阿尤干文耀内在桂龙金皮匠阿尤干用对阿尤干的一路的乌皮度妈妈三个的要问过着来马特对南的边阿尤干木也是给真的皮匠阿尤干木也是比闹木拉阿木木拉用都要是拉的阿卡瑞多高兴呢萨萨地阿妹在面高，第一问过是里面一片，没乱没对，太断月。阿妹目高，心满压米皮匠，
Tojang, Dogong Shiren, Swim you a knee sassong, Mashita Pie, a knee sassong, Swim you mia piti, Domo Saint E, the mimia, Dogong Shi E, Limba the mimia ma, Dogong Shi E, a muego, Second Nango, Dumia, Pieta Pie, a mudre, the Yawin Gozale a pie, Ted doing yammy pijong. Panama, Diggery, Chama, be now, me be a saint, Remuso. They are wing goes a lay, Ted doing jingle. They are mad, gentle, uber day. A main, a sunny, need to say a ya. Queen Pew Tajong, shout lay, Timbiadi. Guelon do u adrin, sunny nayao shady. U a ne, but a mazani, domo saint doma, that me don't yaw, we party. Do the yazani, dog gong shine. Tada mi maton gaje. U e e patamazani domo senga. U e quelon di aka. Amwe won busi chan ye di ho. A so puye. Tutaya zani. Dogong shine. Amwe won busi a longo. Lawe tadu. Mamia sando a po. U e chan ye di. Amwe busi go. Seaman kangwe busi lo mo. Swe so jen piati. Mula yunga. The yellow swin so lo amudi. Gala sigante, majolo jango. Jeje pianpian, don't tell you. A song appear, big jang, Grishiadi. Mula yunga. Gala sigante, pietanago. A song appear, ma big jang, Dimpia jama, manganje, mashije. A muebo busi, seaman canque, busy lo mudri. A sin nasin, shidi. The yellow swiss odo omodi. Gala sigante, jolonjin, shima shima. Panama ascendrin, son piayani, piatana piti, dogong shine, mamia sanduga, dindia yunga, chamati, panama digarigo, majena yue, daya yung jodo, a yugan winyao kedole, a yugan mu ador adrin, a yugan dayabi, dogong shi, guenlong dodapin, daya yung joga, a yugan mu, damulo, jesse dwajang, don da yue, A yugan mugo, palaketi, dopia. Gala sigante, majolon jang, chamati. Mugla jang e amendi. A di pin navy, piti. Shaku, a tu a yugan muma. Panama digarima, bobao la di a mu mahope. A pita chamati digarigo. A sensin a yugan winyama, bobao la di. A tu a yugan mu piti. Dopiwe. Dogon shine, tasindi. Gala sigante pietanago, e a two as you can mudre. Since I song piayan, John, my poroje. A you can de yellow, mamia sane, the sign de. Gala sigante pietanago, queja don't demi zuba gale. Dogong shiga, mamia san ah. A champion busy ah, a pine big gay de. Don't say yet, don't la, conasaco, nema sire, mamia sanga. Sanjin lashi taya yao yue, sigan de gala go. To nima sa yue, ye dwe ya mi piti. To nima sa yue, ye dwe di aka. Nasa chao ye, nala, goze ne dwe. Domo sen sue so di, amu di. Gala sigan de majolon de jang, ten sha di. To jang. Jana laya shi do, amati pietana ne salin yue. The yellow sway so do a moody. A mood redwin, bob out the. A chat a lemya a ya. Gala sigan that jaw lunching, machine de jong, peso like the. Domo singa. Guelundu ue, jan ye kedo. A muebong pisigo. Seaman can grab be yan. Dogong she a ball. They are sway so does it. Dogong she, guelung geddy. Dogong she, guelung the a car. Dogong she drin. The year when, da the me, me me do, ma jan yet the pie, limpa da the me nyaga, amwe second yashi me piti, mong duine, kuang shen amu. Uang juine, mong po lawen amu do go jiba. Do pia, limpa da the me nya pija do ji lai, do ji mi ne, do ji dindo a, guelundu do gong shi e, the year when goes a lemya a pie, te duin chima. Majuin di hu, maso naibe, ye mudwe. A nyem a boati a chama, domo singa, dogong shido a bo, banama digari yashi bi nama,
đó con sĩ quay lộn trên phía tí. A mùi xì mẹn khăn quay bê lộ mù đuế. Bà nà mạ đi gà rì chà mạ tì ạ khá. A mùi dài mẹ ý, a mùi dù mẹ gò. Bù bà đê nè anh y, tập mẹ bê bì phía tí. Là gáo nô ý, a khuôn ý yế nè tàu mẹ gò lè, bia thèm bê bì phía tí. Đi à lô anh y phía, a mùi dài mẹ ạ bò, đi à xoay xô quay mà. Bà nà mạ đi gà rì chà mạ tì ạ thì. A chú phía thông kè bì phía tì ạ lè yào. A mùi dài nụ ạ bò, đi à xoay xô đô ạ mù mà. Chắc xe đoàn nhận ở trong, mà xì đó chứ. Bà nà mạ đi gà rì chà mạ bì lè yên. Đi à xoay xô quên, chèn xì chèn, xì mà xì phía tà nà, mà bò bào đò bê, ạ trong mù. Đi à xoay xô quên đi, ạ xô bà bà nà mạ đi gà rì đuên, bóng xa tòa đò trong phía tì. Thô biến, ạ mù tà mù nài, đi gà rì đi à chà mạ bì lè yên. A yu kèn yông gà, bè phía chèn mà bìu tà yuê. Thô ạ mù gò, bà lè chèn mà bìu nài bê. Thô chó, bà nà mạ đi gà rì chà mạ bì mà. Đi à bìa ngùi lòng tòa yà đuên. Ngùi lòng tù đi à bìa nè sà lìn yuê. A mù yà xè chèn mà xì nài bê. Đi à mạ chân tòng ụ bà đê. A bèng nà sà nè, nì lê tì. Bà nà mạ đi gà rì chà mạ bì tò. A mù mìa nè mà tà sàn chè. ATK PLM Matiya Chatiya Tazan La An Adas Amudwe Oppa Dai Thong Phwe Tha Di. When a preliminary decree has been passed and no application has been made within 90 days from the date of the death of a defendant who has died after the passing of the preliminary decree to bring his legal representatives on the record, the suit does not abate as against the deceased defendant, or the 22 Rule 4 of the Civil Procedure Code has no application in such a case. Atapa Mutaboko, Myama Siwa Ye Ban Gosa Manager, Myama Siwa Ye Ban Gwe, Patay Myo Ne, Maung Thong Wen Pa Nga Amudwin, Lai Na Di Go Tuya Di, Tayama Jin Thong Upate, A mê nà sà nè, ní tông yì nè nè, ní lê yì tông đuên. Tà mẹ thà tì kà là à đuên, đè yà huyên kô zà lè thè tuyên chè mà bìu liên. A mù yà xè chào, phía thàn thà tì. A bìa à lè á phê, a mù tè quê lòn tò lè. A mù yà xè chè mà xì tì kì xà đuên. Đè yà huyên kô zà lè thè tuyên yì à đuà, kà là xì kèm tà, tà mẹ thà yà chào mà xì chè. Tô phì yuê. Bà nà mạ đi gà rì chà mạ bì nào, đè yà bìa yên quê lòn yà đuên, thô tù quê lòn tì nè mà, xà bàng gò zè à đuên. Đè yà huyên gò zà lè thè tuyên bì yàn, xào thà chè mạ bìu tò lè. Quê lòn tù đè yà bìa yên sà lìn yuê, à mù yà xè chè mạ xì bè. Thô chào, chà nà lè yà xì thì, à mạ nè bìa tà nà nè sà lìn yuê, quê lòn tù ù ế chà yà tò ọm vè gò. Bà thà mạ xà nì, đò mù xìn gà, đù tà yà xà nì, đò gàu xì nì, à chà tà ù à bò, xuè xù tò à mù đuên. Đò gàu xì quê lùn yà đuên, tà yà lù đò mù xìn yì, tà mì tò ù à, sàn jìn bà tà yà bìa, đò gàu xì yì, tà yà huyên gù xà lè à phì thè tuyên jìn mà, mang gàn mù xì chào, phì xù lại tì. Y à thù à yù gàn mù gò, bà lè lại tì. Sẽ yêu cầu, ông Nguyễn Bầu Mà, chắc khẳng sẽ yà mì.